ကျွန်တော်တို့ရဲ့ရှာနေကိုကြေးချူးအပ်နေကြတဲ့ပြည်သမ्याအလုံးပဲမင်္ဂလာပါခင်ဗျာအာကျွန်တော်အခုစကားနည်းနည်းလေးပဲပြောမယ်တူတူပဲပြောမယ်အများကြီးမပြောဘူးเนาะမင်းတို့ ဆိုတော့ပြောချင်တာကတော့အဲ့ဒီဖျားသွားဖူးမဲ့လူတွေကလည်းမင်းတို့တိုက်ခိုက်နေတဲ့လူလည်းမဟုတ်ဘူးဟုတ်ပြီနော်အာပြီးတော့အဲ့ဒီဖျားသွားဖူးမဲ့လူတွေကမင်းတို့အကျိုးစီးပွားပြတ်အောင်ဆူထောင်းမဲ့လူတွေလည်းမဟုတ်ဘူးနော်ဒါကတော့မင်းတို့များတယ်ငါကိုယ်ရှယ်လေးငါတုံတောင်မပြောဘူးနော်အခုမင်းတို့လောက်ရကိုစင်ကာပူက အာစင်ကာပူကဗမာပြည်ကိုပျက်စီးတွေပို့တဲ့ကွန်တိန်နာတွေအများကြီးလာတယ်။နော်ပြီးတော့ဒီရေနံအနဲ့ပတ်သက်ပေါ့ကွာလောင်စာစီနဲ့ပတ်သက်လို့စင်ကာပူကလာတယ်။အဲတိုင်းပြည်ဖြတ်ဖို့အလှူငွေကိုလည်းရရှိအောင်စင်ကာပူအစိုးရကနေကိုနော်မင်းတို့ပင်နီဆွဲလာပလာဇာကြီးမှာကိုအကြီးကျယ်အလှူခံပြီးတော့ဒီကိစ္စတွေဖော်ဆောင်ဖို့အဲဆောင်ရွက်ပေးတယ်။ငါအကုန်သိတယ်မင်းတို့အချင်းချင်းပြောနေတာတွေပို့တဲ့
ဤမူဘာရတ်မှာမြန်မာနိုင်ငံကမွတ်စလင်တွေရောတကဘာလုံးကရှိတဲ့မွတ်စလင်တွေရောเนาะအတွက်ငါတို့စူတောင်းတယ်ဘာသာတူစရာမလိုဘူးမေတ္တာတူဖို့ပဲလိုတယ်မင်းတို့ကအခုကမေတ္တာလည်းမလိုမသိတော့ဘူးတစ္ဆာလည်းမလိုမသိတော့ဘူးဖြစ်နေဟုတ်ပလားမင်းတို့ကပြောလိုက်ရင်ငါကဟိုဘောမှာဘယ်ဘောမှာမမောက်နော်မစရာဘူးမရှိဘူးအဲ့ဒါလည်းမလို့ကြုံငါအသက်ငါအရွယ်နဲ့ငါဖြတ်တန်းမှုနဲ့ငါအတွေ့အကြုံနဲ့ငါပညာနဲ့ဘယ်ကောက်ဘောမှာငါမစရာမလို့ဘူးโอเคဘယ်စိတ်ယုံမှာမှလည်းအလုံးလုံးနေစရာမလို့ဘူးငါလူချမ်းသာတယောက်ဟုတ်ပလားမင်းတို့ယုံမာတာကိုယုံမာတယ်လို့ငါပြောတယ်နော်မင်းတို့နာစာကကိုမကြိုက်ရင်နာစာကကိုတိုက်ငါအစိုးရတွေကပြောပြီးသားမင်းတို့နာစာကနဲ့ဘာမှမပတ်သက်တဲ့ဖျားဘူးတွေဖျားတွေမင်းတို့လိုက်လုံနေတာကတော့များတယ်ဟုတ်ပြီလားဆိုတော့မင်းတို့ကစီယုံရင်တော်လှန်ရမှာတော်လှန်ရင်စီယုံရမှာအခုကမင်းတို့ကတော်လှန်ရင်ဖြက်စီးတာဖြက်စီးရင်တော်လှန်တာဖြစ်နေတယ်အဲ့ဒီတော်လှန်ရေးမျိုးကဘာပေါ်မှာမရှိဘူးဟိုအကောင်ဇော်ဝေဆိုးတို့ရီမွန်တို့လည်းပြောလိုက်နော်ငါပြောတယ်ဖြက်စီးရင်တော်လှန်တော်လှန်ရင်ဖြက်စီးတဲ့ဥစ္စာကဘာပေါ်မှာအဲ့လိုကောင်နေအာနာရသွားတာမရှိဘူးမယူးစမ်းပါနဲ့မင်းတို့စီယုံရင်တော်လှန်တော်လှန်ရင်စီယုံနော်မင်းတို့မှလည်းမင်းတို့ခံယူချက်ရှိလိမ့်မယ်ဟုတ်ပြီလားမင်းတို့ခံယူချက်ကိုကျူဒီမဲဒီငါကိုရှယ်လေးတလုံးမှမပြောဘူးငါပြောတာတခုပဲရှိတယ်เนาะမလိုအပ်တဲ့ပြစ်မှတ်တွေမင်းတို့တာဂက်တွေကိုမင်းတို့လိုက်ပြီးတော့မတိုက်ခိုက်ပါနဲ့ငါအမေရိကန်နိုင်ငံမှာနေတယ်မြန်မာနိုင်ငံရေးကိုငါအဆုံးသတ်ပြောလိုက်မယ်เนาะငါမကြမ်းကျင်ဘူးငါကြမ်းရင်ရှုပ်ကုန်ဘယ်ကောင်းဘက်မှမလိုက်ပဲငါပြောလိုက်မယ်ရုရှားယူကရိန်းစစ်ပွဲရဲ့အဖြေတစ်ခုနောက်လေးလမှာထွက်တော့โอเคဟုတ်ပလားအဲ့တော့ကြာရင်အာရှအုပ်စုတက်တက်ထွက်လာလိမ့်မယ်မင်းတို့ယုံမင်းတို့ယုံစောက်ယူမထနဲ့အဲ့တော့ကြာရင်အာရှအင်အားစုထွက်လာရင်အနောက်အင်အားစုနဲ့ပြန်ရမယ်ပြိုင်ပွဲကြီးတွေမှာမင်းတို့မြေစာပင်ကောင်းကောင်းဖြစ်သွားမယ်။ Okay? ဘုံမင်းအွန်လိုင်းကအဲ့ဒီဘဲလန့်ကိုစောက်နေ။မင်းတို့ခေါင်းနဲ့ထည့်ထား။စောက်ယူနေ။နော်။ဝါဆိုလာပြီးအခါမတမရကြီးမှာကိုမင်းတို့ဘုံနေခွဲတိုက်ခိုက်နေ။ငါတို့ကအစ်မူဘာရတ်မှာတကဘာလုံးမှာရှိနေတဲ့မွတ်စလင်တွေကိုငြိမ်းချမ်းဖို့ချမ်းသာဖို့ချမ်းသာဖို့ဖွံ့ဖြိုးတိုးတက်ဖို့
Hobila. Throw a cool and gentle, yet ya. Alas, him yet. Lan you change your yarn now do. Yoshi doan, so don't ya egua. Narulu Ludia. Mino take nyalolo, natu biora. Not don't down my biobu. A gua minuga. Ah, yata moundalu way. Hobby no. Satwa de chimaro. Ho ho. Ho ho. Ho ho. Suro. Ayata mauna. Nenelli, a shay yala, eddie yatali. Ho ho. Maho ho. Ho ho. Maho ho. Suro. Mauna. Muyata si mabo. Eh. Muta siji. Yata than this anato. Ara. Ho kao ji mono. So we suru at all and yibe. Ara bama bia yata mauna me. Satwa ho ho. Ho ho. Nenelli, a shay li yala, eh, yata. Ho ho, ma ho ho, ho ho, ma ho ho. Ara, menu 20 de. A dan. Lambion, landlady, the cuckoo pee. Menu tolan, ya, ya, ta mound the louvet. A shay lean it. Pitching and pitching and pitching and pitching with a goo. Menu daughter. Lu yo mari. Out danzari. A same machine at a county. How we know? Alone, pitching up, pitching up, you dobby dog. Minua, the car, pa. Low like this, or Lamb young landlady, Joe, do I? Bob, it, and toilet. Ho ho, maho, ho ho, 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 ho Menu tolan you, menu sinzabu lobi. Menu mialone. Menu pasampuras angati. Di wazu labi jima. Menu pao quer tai kaibu lodao ngati. Hobby no? Ha aku menu yeta. Lambion lanwe leo rao, meyao debu. Menu awa pitching a pinna menu atuanibi. Now so menu yeta. Menu pure buddha yao yi no ma. Belu atane. So that dolly dila. Ho ho, maho maho. Ho maho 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 nes on that bido. Menu yet has a gong talide chima. Show so that than tola lime. Out danzari tibu. Dao piora. Menu to look kaji ya jima, take high dao. Nga sanjine. Silillo and a jebori alone. Nga piore. Taukane jeboha. I can do it. I need to charge the farmer. She did. Menu Singapore, poor thing. I can't say that I did it. Out danzari. Hobby no? Menu, Yama Pia. A so a pia, yet hard and low. A same as she did, don't let you get it. So you're moody, penny. I do my yammy.